กิเลสกิเลส10บาเอ้อย่าเลยเนาะเอ้อมัดทาเอ้อหาโหตะแกไม่หอบอะยองซองขอเด้หลูเด้มาวนนี่รอหลูอะยองซองนี่แหละบาอะยองซองนะเอ้อหลูอะยองซองนี่กิเลสดิลောบะดิฐิเอาล่ะมานะดิไอ้ตามิสิยาดิอกุโตดิป้ออกุโตดิติได้มั้งล่ะอกุโตดิเยอกุโตจ้ะတော့กรรมဖြစ်သွားတယ်อกุโตเนี่ยกุโตจ้ะတော့บาဖြစ်သွားกรรมဖြစ်သွားเออโลภโทสะတွေကบาဖြစ်သွားกิเลสกิเลสเนี่ยกรรมအဲ့ဒါကိုစိုက်အကံကိုတိပဲတခုကိုกิกรรมကိုတိပဲရင်กิเลสရောတိတယ်กิเลสจ้ะတော့တိပြီးเปယ်ရတယ်ဟာกรรมကိုတိกรรมเนี่ยกิเลสก็တော့哦拆遷ဖြစ်တယ်拆遷呢說章拆遷拆的拆遷到不如龍拆到不如龍กิเลสตาเนี่ยกัน拆ราก็拆遷到ติได้ยังไม่拆တော့อูอ่าดีโห拆ราติได้ยังเนี่ยไม่拆တော့อูติราก็หูตมาทิฏฐิသိတာကဘယ်လိုလုံးအဆဲမငြိမ်းဘူးလားငြိမ်းပါဘူးအဆဲကဘာတော့ကိလေသာအဆဲကျင်တာကကိလေသာနော်ဟောဆဲတာကကံအဲ့ဒီကံသိလိုက်လို့ရှိလို့ချင်းဆဲတာမရှိတော့ဟုတ်ကဲ့လားဥမာအင်ကုလိမာလာကြီးတတ်တာနဲ့တတ်ချင်တာဘယ်လိုကအရင်ဆုံးအဲတတ်ချင်တယ်နောက်ကြရမသူတတ်တာသိသွားတယ်ဟုတ်ကလားတတ်တာပါတော့ကံကောင်းတယ်လားမကောင်းဘူးလားမကောင်းပါဘူးအဲမကောင်းတာနောက်မှတည်သွားတယ်အဲတည်လက်တည်ပြီးရောလက်နဲ့တရောလွှမ်းပစ်လိုက်တာပဲခါတယ်မတည်သမျှကာလပါတော့သူကတတ်နေတော့တာပဲဟုတ်ကလားတစ်ထောင်ဆိုနေတာမဟုတ်ဘူးအဲ့ဒါကိုယ့်ကိုယ်ကိုလည်းအဲ့ဒီလောဘတို့ဒိဋ္ဌိတို့မာနတို့ဆိုတာကဟိုလူထဲမှာရောက်နေတယ်နော်ကိုကိုကကိုကိုကလူတော့အရင်ထင်မထားဘူးလားအဲအဲ့ဒါလူဘာဖြစ်လို့လူထင်ပြန်တော့ဆိုတာပတ်ဝန်းကျင်ဘာလဲတော့ပတ်ဝန်းကျင်ဆိုတာကဟိုအာယုံ၅ပါးပတ်ဝန်းကျင်ဆိုဒီမှာပတ်ဝန်းကျင်ဆိုဒီမှာအာယုံ၅ပါးသာဖြစ်ပါသည်အာယုံ၅ပါးသာဖြစ်ပါသည်အာယုံ၅ပါးဟူဒီမှာအာယုံ၅ပါးဟူဒီမှာပဝန်းကျင်နာဖြစ်လေသည်ပဝန်းကျင်နာဖြစ်လေသည်အဲ့လိုလေဆိုဆိုပေးဘုမောရရှင်အာယုံ၅ပါးမှပဝန်းကျင်မှမဖြစ်အဲပဝန်းကျင်အတိမှားတာဟာအဝိဇ္ဇာပဝန်းကျင်အာယုံပဝန်းကျင်ဘာတော့အာယုံကဘယ်နှပါတော့ကဲယူပါယုံစွာကဘယ်လိုကြီးတော့ကဲယူပါခြင်းကမျက်ခွကြီးတွေလူကြီးတွေခေါင်းကြီးတွေဖြစ်မနေဘူးလားအဲပါဝင်ကြံကပြညတ်ကအာယုံဖြစ်သွားတယ်အာယုံပြညတ်ထုံနေရအာယုံပြညတ်ထုံနေရအဝိဇ္ဇာဖြစ်ကြောင်းမှအဝိဇ္ဇာဖြစ်ကြောင်းမှအဲပြညတ်အာယုံကိုပြညတ်လို့သိရတယ်ပြညတ်လို့မသိဘဲနေလိုက်လို့ရှိရင်ဒီခါတည်းမောဟကတန့်ပြီးတော့လူပြစ်သွားတာပဲအဲ့ဒီမောဟကဘာတော့ဆိုတာလူယောင်ဆောင်နေမောဟဘာတို့ကြောင့်လူဖြစ်နေတော့ပြောစမ်းမောဟကြောင့်လူဖြစ်နေတယ်အဝိဇ္ဇာဖြစ်စရာသင်္ခါရမလားဘူးလားမှန်ပါဘူးအဝိဇ္ဇာကိုချက်ချင်းသိရတယ်အဝိဇ္ဇာကိုမလှန်နိုင်သမျှအဝိဇ္ဇာကအထက်တမဲ့တော့ဘာညာပေါ့အဲညာရောက်လို့ရှိရင်အဝိဇ္ဇာမရှိတော့ဘူးညာညာညာဆိုဘယ်လိုတော့ဆိုတမာဒိဋ္ဌိညာဆိုဘယ်လိုတော့တမာဒိဋ္ဌိပါအဲတမာဒိဋ္ဌိကိုပွားနေရတမာဒိဋ္ဌိဝင်နေရှိသောဇံတမာဒိဋ္ဌိဝင်နေရှိအဲမရှိအဝိဇ္ဇာမရှိအဝိဇ္ဇာတမာဒိဋ္ဌိသာဝင်နေရှိတယ်လို့ရှိရင်အဲအဝိဇ္ဇာတွေတဏှာတွေဥပါဒံတွေမရှိတော့အဲအဲ့လိုတလုံးနဲ့လုံးလို့တာဘယ်လိုလောဘတောမောဟတွေမရှိလို့ရှိရင်ငြိမ်းတာပေါ့ကွာနဲ့ဘုရားဟောတာကလည်းအဲ့ဒီလိုလောဘဒေါသမောဟခွေးဆိုင်မောဟပြီးတော့မှလောဘမောဟပြီးတော့မှလောဘမောဟအဲ့ဒီမောဟကဒေါသအဝိဇ္ဇာမူလာလဲခေါ်တာဘာလဲခေါ်လဲအရင်အမြင့်အကုသိုလ်ရဲ့အရင်မြင့်ဟုတ်ကဲ့လားအဲ့ဒါရှိသမျှအကုသိုလ်ရှိနေမှာပဲဘာလဲလုံနေ
မေဖေတတ်တဲ့ပိစံနရိယကံဆိုတဲ့အကုသိုလ်တွေတော့ရှိတယ်အကံနဲ့ကိလေသာအဲ့ဒါဂရုစိုက်တတ်ခြင်းနဲ့ဘာတုံးတတ်တာဘာတုံးကိလေသာနဲ့ကံနဲ့နော်အဲ့ဒါဂရုစိုက်ကိလေသာမရှိရင်အဲ့ဒါကြောင့်ကိလေသာကိုတတ်ရင်ကံမရှိတော့ဘူးကံသေးတယ်ဟုတ်ကလားကံမရှိတော့ဘူးကံငြိမ့်တယ်အပြစ်ကဘာရှိတော့ကာယကံဆောဆောင်ကာယကံဝစီကံဝစီကံမနောကံမနောကံသဗ္ဗဒေါသသဗ္ဗဒေါသခတိနောပြည့်တော်ဘောခတိနောပြည့်တော်ဘောပြတ်ပါစေခြင်းကြောင့်ဟာပြတ်ပါစေခြင်းကြောင့်ဟာအပြစ်ကပဲဟာတော့အဲ့ဒီအပြင်အပြစ်ရောက်သွားလို့ရှိရင်အပြစ်တွေဖြစ်သွားတယ်အဲ့ဒီအပြစ်တွေကတော့အဲမဲ့ညာနဲ့မှကိလေသာတတ်တဲ့ညာရှိမှအဲ့ဒီကံနေကုန်တယ်ဒါကြောင့်တမာဒိဋ္ဌိတမာဒိဋ္ဌိအမြဲတမ်းရှိစောစိုင်းတမာဒိဋ္ဌိအမြဲတမ်းရှိကုန်ပြီကိလေသာကုန်ပြီကိလေသာတမာဒိဋ္ဌိတမာဒိဋ္ဌိကိုအမြဲတမ်းရှိနေရရည်ရင်လည်းတမာဒိဋ္ဌိတွေအပြစ်တွေဝစီကံနေအပြည့်ဖြစ်သွားတယ်ကာယကံနေအခုနေနဲ့တမတ္တိတမတ္တကပတမဝါစာညလည်းဆိုးနေငါလည်းဆိုးနေညဆိုးနေတာတိပ္ပာတိမလာဘူးဟုတ်တယ်တမတ္တိတမတ္တကပတမတ္တိအမြဲတမ်းရှိတမတ္တိအမြဲတမ်းရှိမရှိအဝိဇ္ဇာမရှိအဝိဇ္ဇာလည်းမရှိဘူးမာနလည်းမရှိဘူးတမတ္တိသာရှိမရှိရင်တော့အဲလာတော့တာပဲကိလေသာတွေအဲကိလေသာဆိုတာကလူအယောင်ဆောင်ဟုတ်ကဲ့လားလူလိုအယောင်ဆောင်နေတာလူအစ်စ်မဟုတ်ဘူးဟုတ်ကဲ့လားရိပ်မိရလားရှိသမို့လားကိလေသာကိုယ့်ကိုယ်ရှိပါရဲ့ခင်ဗျာမရှိအောင်လုပ်ရင်လူအယောင်ဆောင်နေမရှိတော့ဘူးမိမအလည်းမရှိတော့ဘူးအဲ့ဒီလူအယောင်ဆောင်မိမမရှိလို့ຢာကမရှိတာအယောင်ဆောင်ရှိရင်အဲဘာဖြစ်လို့ຢာကရှိလို့ဆိုကိုယ်ကိုသိတာဘာဖြစ်လို့ຢာကရှိတော့အယောင်ဆောင်ဆိုဘာလို့လဲအဲ့ဒါလူအယောင်ဆောင်တဲ့ဟာအဲ့ဒါကိုတကယ်လို့စဉ်းစားကြည့်လိုက်လေဒေါသဖြစ်လာလို့ရှင်ငါလို့ဖြစ်မလားဟုတ်လားဒေါသဖြစ်လာလို့ရှင်ငါလို့ဖြစ်မလားဟုတ်လားအဲ့ဒီငါဟာလူအယောင်ဆောင်တဲ့ငါရိပ်မိလားဒိဋ္ဌိတို့တဏှာတို့ပေါ့ငါပြစ်သွားရင်အဲ့ဒါအယောင်ဆောင်တာအယောင်ဆောင်လို့ဆောင်လို့ဆောင်မသိလားမသိဘူးတသံတရာလုံးအယောင်ဆောင်လိုက်လာတယ်အခုမှကိလေသာနဲ့ဘာနဲ့ကွဲတာကောကိလေသာဟာဘာတော့အယောင်ဆောင်တာဘာတော့အာလူအယောင်ဆောင်နေတော့မိမတဲ့မိမမှာຢາກະຢາກະສໍບາດໍເອລະແມ່ມາຢາກະຊິລູຊິຍောက်ຈາລູຊິນໍດາມັນລູຊິນມຸລະລູຊິນລະເອລະບດູດໍອະຍອງຊອງກໍເປໄລລູຊິນເອລະບໍ່ຊິດໍຍິດມີດາລະລູຍອງຊອງລູນະກອງຊາຍິດມີບາລະເອລະລູບໍ່ຮູ້ກ້ານຈອງຜິດແດກິເລດາຈອງກ້ານຜິດແດກ້ານອະໄຍຂໍແດမကောတော့ခေါင်းနဲ့မပေါ်ဘူးလားຢາກດີလေຢາກດີດອດດີຜິດມັນເດບໍ່ລະຜິດຜິດແມ່ນບໍ່ອາມັນຜິດຜູ້ລະຜິດສະຫຼາຊໍຜິດຜິດແມ່ນບໍ່ຜິດອອກມາວ່າຊົງວ່າຜິດຜິດຕາລີຢາຕະບໍຈາຈານີ້ແຫຼະອອກກະລະຜິດມັນຕິຍະລະຕິອັນນະຕະມາເດຖີລູຊໍໄລဘယ်လိုဆိုမလို့သမာဓိဟောဖြစ်ရင်ဘာဖြစ်နေသုံးမိစ္ဆာဒိဋ္ဌိဖြစ်နေတယ်ဖြစ်ရင်ဘာဖြစ်နေတော့သမာဓိဒိဋ္ဌိဖြစ်ရင်ဖြစ်သေးလားဖြစ်တော့ပါဘုရားကဲသမာဓိဒိဋ္ဌိဆိုလိုက်ပါဆိုဩသမာဓိဒိဋ္ဌိကမှာအဲ့ဒီသမာကိုမြတ်စွာဘုရားကအရင်သိလို့သမာတံဘုံတော်တယ်ဟုတ်ကလားအဲ့ဒီသမာကိုသိလားမသိပဲဖြစ်နေတယ်သမာနဲ့မိစ္ဆာရိပ်မိလားမိစ္ဆာဆိုရင်ဘာဖြစ်တော့ကိလေသာဖြစ်တယ်မိစ္ဆာဆိုဘာဖြစ်တော့ကိလေသာဖြစ်ပါတယ်
အဲ့ဒါကြီးကိုဘာတော့ခေါ်တော့အယောင်ဆောင်လူဘယ်သူတော့အယောင်ဆောင်လူကဘယ်သူတော့မိစ္ဆာကိလေသာရဲ့မိစ္ဆာတိတ်ရှိရဘာတော့ကိလေသာဟုတ်ကဲ့လားအဲ့ဒါဒီမရှိမရှိအောင်လုပ်အောင်မာသိပေးရတဲ့တမာတိတ်ရှိကဘာလုပ်တာတော့အဲသိရတယ်ဟာတမာတိတ်ရှိရင်မိစ္ဆာတိတ်ရှိရှိလားရှိပါဘူးအဲ့လိုမရှိအောင်လို့တမာဒိဋ္ဌိရှိရတယ်တမာသင်္ကပ္ပခွင်းထဲမှာမကြံဘူးလားကြံပါတယ်ဘုရုလက်ထိုင်ရင်ဘုရုရရင်ကောင်းမှာပဲဘာတွေရရင်ကောင်းမှာပဲမကြံဘူးလားကြံပါတယ်အဲ့ဒါဘာတွေတော့ဉာဏ်သာသိတာပါအာလူအယောင်ဆောင်တဲ့လူပါလို့ဆိုဘာတွေတော့ဉာဏ်သာသိတာပါဒကာကြီးအစစ်ဟုတ်ကလားဟုတ်ပါပါဘုရားအစစ်ဆိုရင်အရိယာဖြစ်သွားတယ်လူရောသွားတယ်အဲ့အယောင်ဆောင်မရှိတော့အရိယာမဖြစ်ခြင်းမလားဖြစ်ခြင်းသလားဖြစ်ပါရဲ့ဗျာရိုးသွားတယ်အယောင်ဆောင်မရှိတော့ဘယ်နဲ့နေတော့ပြောစမ်းဘယ်နဲ့မှငြိမ့်နေတယ်ဘယ်နဲ့နေတော့ငြိမ့်ပါဘူးကိုယ့်ဟာကိုယ်သိရမယ်ဟာဒါတရားဆိုတာအဲ့ဒါတရားအယောင်ဆောင်လာရင်မတရားအဲအယောင်ဆောင်မရှိရင်ဒီဟာအဲ့ဒါတမာဒိဋ္ဌိပဲအယောင်ဆောင်မရှိတော့တမာဒိဋ္ဌိတမာနိကပါလေ။အယောင်မဆောင်ဘူး။ကိုယ့်ဟာကိုယ်ကအယောင်ဆောင်တာနဲ့အစစ်နဲ့သိပါလား။ကိုယ့်ကိုယ်ကြီးဘာမှတတော့အယောင်ဆောင်ဘူး။ဟုတ်ဘူးလူတွေတော့ဟောဒိဋ္ဌိတွေဘာတွေပါမှအယောင်ဆောင်လူမှန်းသိ။ဟုတ်ကဲ့လား။ငါတွေဘာတွေပါတာလဲငါလိုချင်တယ်မလိုချင်ဘူးလား။အဲ့ဒါဘယ်သူတော့အယောင်ဆောင်လူအဒိတ်ဒိတ်ချေလေစောကြည်စမ်းအဲ့ဒါဘယ်လိုအ내ထွက်တော့ငါလို့အ내ထွက်တယ်လေဒိတ်တိလေငါလို့အ내ထွက်တယ်လှုပ်ရှင်တယ်မို့လားထမင်းစားရှင်တယ်မို့လားအဲ့ဒါလေးတွေကကိစ္စမရှိပဲကံဖြစ်သွားလို့ရှိရင်တော့အဲကာယကံဝစီကံမနောကံကိုကုဆိုင်အဲ့ဒါမဖြစ်ဘူးဆိုတော့โอ้โหอกุธมาราจีกามผิดต่อผู้สู้บาผิดตัวတော့อริยาชาติยาสาตอนาภิษานามิเด้หมอบล่ะครับไอ้หลอดกาจีတော့แล้วมันผิดไหนมุล่ะผิดไหนซะล่ะผิดไหนดกาจีတော့เลเป็นเนาะลาชี้มั้ยปะเนี่ยลงมะลงยุบหนันยุบไม่ยุบหนันปั้นพี่แล้วลงมาป้อหมอบูโหอ่ะกายกังกายกังก็ติบล่ะเออดิกายกายเนี่ยหลุดตากายกังวสีกังวสีกังนกเนี่ยหลุดตาหามโนกังมโนกังสိတ်เนี่ยหลุดตาสိတ်เนี่ยปิ่มาเลยปิ่มายังบาชื่อโหลปิ่มาดาบาปิ่มาเลยสว่าบาโดธောซะปิ่มาเลยสว่าบาโดธောซะมันแลไม่ติบาแลไม่ติละပြင်းမရင်ဘာတော့ဒေါသဆိုတာဘာတော့ကိလေသာဆိုတာဘာတော့အဲလူအယောင်ဆောင်တဲ့ဟာဒီလူကြီးပေါ်မှာလာပြီးတော့သူကဒေါသမထွက်ဘူးလားအဲ့ဒီလူကြီးပေါ်မှာဒေါသမထွက်ဘူးဆိုရင်ဒီလူကြီးကအယောင်ဆောင်ရှိသေးလားမရှိရင်ဘာဖြစ်သွားတော့အဲ့လိုကိုယ်အောင်လို့လုပ်တာအယောင်ဆောင်ငါတာမရှိပါအယောင်ဆောင်ငါတာမရှိပါသူဟာအရိယာဖြစ်သတည်းသူဟာအရိယာဖြစ်သတည်းအရိယာဖြစ်တဲ့ဆိုအဲ့လိုဟာမျိုးပဲခုတ်ဆုပ်တရာတဲ့တနေ့လေးချက်လေးချက်ယူယူထားတဲ့ပန်းပေါ်နောက်ဆုံးကျတော့ပန်းนี่အများကြီးဝယ်ချတာများလာကြီးလာဘာဘူးတော့ဝင်ဟုတ်တယ်တဲ့နေတိုင်းနေတိုင်းတော့လေးချက်မဟုတ်လေးချက်မဟုတ်ယူထားတော့နည်းနည်းဝယ်ခဲ့တယ်ဒီနေ့တော့ဘာလို့ဒီနေ့များများဖရာတရားနာခဲ့ရတော့တဲ့အကဲအယောင်ဆောင်ငါမရှိတော့ခေါ်တာဘယ်သူကခေါ်တော့အယောင်ဆောင်ငါဆိုဘယ်သူတော့ကိလေသာဆိုဘယ်သူတော့လိုချင်တဲ့ဟာဝင်နဲ့ဝင်နဲ့မမနှောလေးတဲ့မှာလိုချင်နေအဲ့ဒါဘာလို့လိုချင်တော့လို့သိလားဟာပဝန်းကျင်ကိုအတိမှားတယ်ဘာကိုတော့ပဝန်းကျင်ကိုအတိမှားအာယုံကိုအတိမှားတယ်စောစမ်းအာယုံကိုအတိမှားတယ်
်ပါဝင်ကျင်ဆိုအာယု၅ပါပါဝင်ကျင်ဆိုဘာတော့အာယု၅ပါဗုဒ္ဓမြတ်ကြီးမျက်စိနဲ့မြင်တယ်ဘာတော့ယူပါယုံမကမလို့ချင်းမခိုးချင်းဘူးလားအဲ့လိုဟာမျိုးဖြစ်သွားတယ်ပါဝင်ကျင်ကိုအတိမရင်အတိမတာဘာခေါ်တော့မောဟာအတိမတာဘာခေါ်တော့မောဟာအဝိဇ္ဇာဆိုမှာပါဝင်ကျင်ကဗုဒ္ဓမြတ်ကြီးအင်းကြီးကြီးလုံကြီးကြီးလူကြီးရှိမနေဘူးလားရှိပါဘူးအဲ့ဒါပါဝင်ကျင်မှန်သလားမှားလားမှားပါဘူးခင်ဗျမှားရင်ဘာတော့အဲ့ဒါအဝိဇ္ဇာပစ္စယသင်္ခါရဆိုတာအဲ့ဒီကလာတာဒီလိုမှအရင်အမြင်မသိလို့ရှိဘယ်နှလုံးပဲမလို့ပါဝင်ကျင်ကဘာနေတော့အာယုငါဘာအတိမမဟုတ်ဘူးလားမှားပါဘူးခင်ဗျအဲ့မှားရင်ဘာတော့အဝိဇ္ဇာဆိုဘာတော့မောဟမောဟဆိုဘာတော့အဲ့အယောင်ဆောင်လူဖြစ်သွားတယ်ရိပ်မိလားအဲ့ဒီအယောင်ဆောင်လူမရှိရင်မောဟရှိသေးလားရှိပါဘူးခင်ဗျအဲ့အစ်လူမဖြစ်ဘူးလားဖြစ်ပါဘူးခင်ဗျအဲ့လိုပြောတာဒါမှတကယ်တကယ်တကယ်တရားမဟုတ်ဘူးလားပါဝင်ခြင်းကိုအတိမမဟုဆိုတော့စိတ်တဝိပန္နတာဖြစ်သေးလားအမမမဟုဆိုတော့တင်ညာဝိပန္နတာဖြစ်သေးလားအယူမမဟုဆိုတော့ဒိဋ္ဌိဖြစ်သေးလားကိုဘဲကဟာဒီဘာတွေတော့ပါဝင်ခြင်းနေဘဲကဟာဒီဘာတွေတော့ပါဝင်ခြင်းနေဆိုတော့ဘာတွေတော့အာယု၅ပါးဆိုတော့ဘယ်ဟာတော့ယူပါယုံအဲ့ဒီဟာတွေကဘာတွေတော့ရုပ်တွေအဲ့ဒါတွေဘာတွေတော့အဲ့ဒီရုပ်တွေကိုစိတ်ကလူဖြစ်အောင်ကြံပြီးတော့ယူတယ်မျက်ခွကြီးတွေဖြစ်အောင်ဘာဖြစ်အောင်ရုပ်တွေကိုယူပါယုံကိုကြည့်လိုက်တယ်မို့လားကြည့်လိုက်တော့စိတ်ကဖြန့်ဆင်းပြီးတော့လူတွေယောက်ျားတွေမိန်းမတွေလို့ဆိုပြီးယူလိုက်တယ်အခုကြည့်နေကြည့်နေချက်ချင်းလူမဖြစ်ဘူးလားအဲ့ဒါဒိဋ္ဌိကတခါလဲမြင်သွားတယ်ရင်နေကြသောဆောင်ရင်နေကြစိတ်ကူးလို့ဒေါ်၎င်းစိတ်ကူးလို့ဒေါ်၎င်းကြာဘူးလို့ဒေါ်၎င်းကြာဘူးလို့ဒေါ်၎င်းလောက်ဖူးရွေဒေါ်၎င်းလောက်ဖူးရွေဒေါ်၎င်းအဲ့ဒါကြောင့်ကိလေသာတွေဖြစ်တယ်ကိလေသာဖြစ်တာတော့ဖြစ်မှမသိတော့ဘူးဖြစ်ဖြစ်နေတော့ပဲသိတော့မလို့အဲ့ဒီအယောင်ဆောင်မရှိအောင်ကိုမျက်စိကြီးမှိတ်မှိတ်ပြီးတော့အယောင်ဆောင်မရှိအောင်ခယူဆိုင်မဟုတ်ဘူးလားကမ္မထန်လောက်တဲ့ဆိုတော့ဘာဖြစ်အောင်လောက်တာတော့အဲ့လိုကြမှာအရိယာဖြစ်မှာပေါ့အယောင်ဆောင်သာရှိသေးပါအယောင်ဆောင်သာရှိသေးပါကိုယ်ကိုမရှိဘူးရှိတယ်မသိရဘူးလားသိရသလားသိရပါတယ်အဲ့အဲ့ဒါမှာတန်တိကဖြစ်မှာပေါ့ဒါဖြင့်တရားလုပ်တဲ့ဆိုဘာမရှိဘူးလို့စတုံးအယောင်ဆောင်ရှိလို့အယောင်ဆောင်ဆိုဘာတွေတော့အရင်ကကိလေသာကိုအယောင်ဆောင်မှမသိဘူးငါဟာပဲငါပဲလို့ပဲတည်တယ်တော့အာဂန္တုကပ္ပပြီးတော့ပယောဂဝင်တယ်ဘာဖြစ်တဲ့တော့အဲ့လိုတည်တယ်လောဘဆိုတဲ့ຢາກတို့ဖြစ်ရင်ဘာဝင်တာတော့ပယောဂဝင်တာအဲ့ချင်းနေဆိုရင်ဘာဝင်တာတော့ပယောဂဝင်တာဌိနမိတ်တာကိလေသာပဲပယောဂဝင်တယ်ဝင်မှန်းသိကိလေသာ7ပါးကိုရေးထားအဲ့ဒါမရှိရင်ကိလေသာဆိုပျောကပျောကလူနဲ့မတူဘူးလားပျောစံလူတဲ့ဝင်နေတာပျောကလူနဲ့မတူဘူးလားအဲ့ဒါဘာအယောင်ဆောင်တော့အဲ့လိုခူဆိုင်ဆိုမက်ဆေ့ချ်ကြီးမရင်အဲ့သွားရတဲ့စိတ်ကပြန်ပြညာနဲ့အဲ့တဲ့ညာအဲ့ချင်တာလည်းကိလေသာပဲဖြစ်နာမိတာမပါဘူးလားပါပါဘုရားဘယ်လိုအဲ့ချင်တာတော့ငါအဲ့ချင်တယ်လို့မဆိုဘူးလားဆိုပါဘူးအဲ့ဒါအယောင်ဆောင်တာပဲငါပါလာတာကိုငါကလူအယောင်ဆောင်တာငါသွားဘူးတော့လူအယောင်ဆောင်တာတကယ်လူအစ်စ်ကဟုတ်ကဲ့လားဟုတ်ပါဘူးကဲလူအစ်စ်ကိုတိပလားငါဒါမှပါနဲ့အဲ့ဒါလူအစ်စ်
အဲ့ဒါမှအရိယာဖြစ်တယ်ဆိုတာလူအစ်စ်ဖြစ်တာခေါ်တယ်ပြည့်ပြီဗလားမှန်ပါကိုယ့်ကိုယ်ကိုမရှိဘူးရှိပါကိုယ်အဲ့ဒီအယောင်ဆောင်ကတတ္တဝါခေါ်ပါတယ်လူတတ္တဝါဆိုစမ်းလူတတ္တဝါအဲ့ဒီတတ္တဝါကံရဲ့အရေးတတ္တဝါဆိုတာဘာတော့တတ္တဝါရေတော့ဘာရှိတော့ကိလေသာမရှိဘူးလားကိလေသာရှိတော့ကံမရှိဘူးလားအဲ့ဒါရှိတော့မလုပ်ဘူးလားအဲ့ဒါကံရဲ့အရေးခေါ်တယ်ဘာအရေးတော့ကံရဲ့အရေးကဥမာခိုးတယ်ဆိုရင် तू ဟာတခိုးလို့ဖြစ်မတော်ဘူးလားအဲ့ဒါကံရဲ့အရေးလိန်လို့ရှိရင်လူလိန်လို့ဖြစ်မတော်ဘူးလားအကုတ်ကုတ်ကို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 ຢາກဖြစ်တော့ဟောဘယ်လိုဖြစ်ဆုံးတည်လားလူကောင်းလားလူလိန်လားလူလိန်ပါဗျာအဲလူလိန်ဆိုတော့သူကမတည်အောင်ตาလေးနေဆင်းတဲ့လူလိန်ကြီးကိုဝန်းထဲမှာရှိနေတယ်ဘာလို့လိန်ခံရတာတော့အာမောဟကြီးကပတ်ဝန်းကျင်ကိုအတိမနေတယ်မရတဲ့ตาတွေဆိုဘာတွေတော့အဲ့တော့အကုန်သိပေးရတယ်အကုန်သိပေးဝင်ထဲမှာမရှိဆိုစမ်းဝင်ထဲမှာမရှိတော့မရှင်းဘူးလားရှင်းပါရဲ့ဗျာမရှင်းရှင်းတော့မဖြူစင်ဘူးလားဖြူစင်ပါရဲ့ဗျာအဲ့ဒါဘာခေါ်တော့အဲ့လိုသိသိပေးရမှာဝင်ထဲမှာတန်ရောစင်ရှင်းတယ်ရိပ်မိလားပါဝင်ကျင်ငါဘာတွေတော့အာယုံငါးပါးတိတယ်မို့လားဟုတ်ပါဘူးအာယုံကိုတိမကတ်ကြီးအာယုံကိုတိမကတ်ကြီးပြီးတော့ကောလူကြီးတန်ရယ်အဲအဲ့လိုအာယုံတိပြရတယ်အာယုံမမတိဘူးမိမလို့တိပြန်တယ်ကလေးလို့တိပြန်တယ်ကဲပစ္စည်းရောင်းတဲ့ပစ္စည်းဆက်ပစ္စည်းတွေလို့တိပြန်တယ်အဲ့တိတွေအနေကုံအမှားရမရှိဘူးလားရှိသလားရှိပါတယ်ဗျာတနေကုန်ဘာဖြစ်နေတော့မှားနေဘာဖြစ်ဘာတွေတော့အဝိဇ္ဇာမောဟတွေကဲဘယ်လိုတရားကမှားမှမသိရင်ရပါမလားရပါဘူးဗျာမှားမှန်သိမှသိဗလားအဲ့လိုသိမှပတ်ဝန်းကျင်ဟာဘာတွေတော့အဲ့လိုကိုသိမှမင်းမတွေရယောက်ျားတွေမအေရယဖဲရပါတော့ကုသိုလ်ဘက်ကရောအကုသိုလ်ဘက်ကရောအကုန်ကဘာပြုပြီးမှဓမ္မမြစ်စီမှာပฏิပဒါတထာဂတိနာအဘိဓမ္ဗုဒ္ဓါဆိုတာခရီးတည်တဲ့ဟာတွေတော်တော်ရဲ့ရဲ့ဆက်ဆက်လုပ်ပြရမှာလေဟုတ်ကမို့လားဟုတ်ပါဗျာမလို့ရှင်ဟောကုသိုလ်တွေဆွဲမထားဘူးလားဆွဲပါဘူးကုသိုလ်တွေဘာတွေတော့အဲအဝိဇ္ဇာပြစ်စရာအဲဒါလေးတော့ကောင်းတယ်ဆိုပြီးမထားရဘူးဝင်းထဲမှာဟုတ်ကြလားဝင်းထဲရှင်းပြရမယ်ကုသိုလ်အကုသိုလ်ဆိုတာဇာဟန်ဆိုတာရှင်းအောင်ပြရသေးတယ်မဟုတ်ဘူးလားအရိယာဖြစ်ရတာကဘို့အခုဒီမှာဒါကြီးဆိုအကုသိုလ်ကိုရှင်းပြစ်သွားတယ်မဟုတ်ဘူးလားကုသိုလ်ဘက်ကျတော့အကောင့်မို့လို့ဒါအကောင့်မို့လို့ဆိုပေမဲ့ရှင်းသူလည်းရှင်းအရှင်းခံရအောင်မှာဟုတ်ကြလားသမလို့ရှင်အထက်မရောက်ဘူးလားရောက်ပါပါရောက်ရင်ဘဝလဲတာပေါ့အဲ့လိုခုဆိုင်အစားဆုံးဘာအရေးကြီးဆုံးဆိုတော့ပတ်ဝန်းကျင်ကိုအတိမှားတာပတ်ဝန်းကျင်ဒါအတိမှားပါပတ်ဝန်းကျင်ဒါအတိမှားပါသူဟာစိတ်တန်ဝိပ္ပန်လာတဖြစ်တည်းသူဟာစိတ်တန်ဝိပ္ပန်လာတဖြစ်တည်းပဝန်းကျင်သာအမှတ်မှားပါ။ပဝန်းကျင်သာအမှတ်မှားပါ။သူဟာတင်ညာဝိပန္နတာဖြစ်သည်တည်း။သူဟာတင်ညာဝိပန္နတာဖြစ်သည်တည်း။အမှတ်မှားလိုက်ပြီဆိုတော့ကစိတ်ထဲအမှတ်မရဘူးလား။ရပါတယ်။တယ်လီဖုန်းလာပြီ။ဟာဘဒူလာပြီ။အဲ့ဒါတကယ်ဟုတ်ကြလား။ဟုတ်ပါဘူး။တမာဒိဋ္ဌိဆိုတာတမာဆိုတာကတကယ်ဟုတ်မှတမာဒိဋ္ဌိဖြစ်တာ။တကယ်မဟုတ်ရင်တမာဒိဋ္ဌိဖြစ်သေးလား။မဖြစ်ပါဘူးဗျာ။တရားထိုင်နေဆိုရင်လည်းအဲ့လိုကိုရှင်းပြနိုင်မှာသမာဓိဖြစ်တယ်မရှင်းနိုင်ရင်ရှုပ်သွားပြီးတော့မိစ္ဆာဓိဋ္ဌိဖြစ်ပြီးတော့အဲဒီဟောဟာဖြစ်တရားဖြစ်အဲဒီရှင်းရတယ်ပဝင်းကျန်သာအယူမှားပါပဝင်းကျန်သာအယူမှားပါသူဟာဘာဖြစ်သရုံးဓိဋ္ဌိဝိပ္ပန္နတာဖြစ်တော့
အခုလူတွေတော့ယူမထားနဲ့ဘာဖြစ်သေးလားလူတွေတော့ယူထားရင်ဘာဖြစ်သရောဒိဋ္ဌိကိုဖြစ်ရင်ဒိဋ္ဌိဖြစ်ရင်ဝိသေကိစ္စဖြစ်တယ်မဟုတ်ဘူးလားမှန်ပါဗျာအဲ့လိုအဲ့ဒီကစပြီးတော့အယူမမှားဘူးဆိုတော့တန်ရောစင်ဖြစ်သေးလားဖြစ်တော့ပါဘူးဝင်တဲ့အရင်ဝင်တဲ့အရင်ဟုတ်အဲ့တချို့အဝါမပယ်နိုင်တဲ့လူကိုအပြက်ပြောရတာမဟုတ်ဘူးအဲ့ဒါလေးတည်းရှိသေးတယ်တန်ရောစင်ရှိနေတဲ့လူမရှိပါနဲ့ဆိုလို့လည်းရတာမဟုတ်ဒီကတရားဆိုတာကအပြက်ပြောရတယ်တရားဆိုတာဘာတော့အပြက်ပြောမှာတာတော်မပြက်ချင်လို့မဟုတ်ဘူးလားမှန်ပါဗျာကဲตาလေးသမီးလေးမွေးထားတယ်ဖဲ့လို့ဒီလိုလောက်ပြစ်နိုင်တဲ့တော့ကတကယ်တိမအဲ့ဒါတွေအဲ့လိုတိအောင်ဟိုတရားနာတာဒီလိုမိမ့်မင်းကြီးငြိမ်းပြီးတော့ကောင်းသွားအောင်လောက်တာမဟုတ်ဘူးဒါခံစားမှုဖြစ်သွားတယ်ဒီကဒုက္ခသစ္စာဆိုဘဝခေါ်ဘဝကမှဒုက္ခသစ္စာဖြစ်တာဟိုကခံစားမှုဒုက္ခသစ္စာလည်းမထည့်ဘူးလောကီဆိုရင်တော့ထည့်တယ်အကုန်တပ်ပနာဘုံဆိုတာကိုယ်ဝိညာဉ်ကဘယ်ဟာကဒုက္ခဖြစ်နေတော့အဲကိလေသာတွေကဒုက္ခဖြစ်ကြောင်းနေကိလေသာတွေကဘာတွေတော့ဒုက္ခဖြစ်ကြောင်းပါဗျာအဲဒီကိလေသာတွေကဒုက္ခဖြစ်ကြောင်းတယ်ကံကဘာတွေတော့ဒုက္ခဖြစ်ပါဗျာအဲကံဖြစ်တဲ့ဆိုဒုက္ခဖြစ်တယ်ကံမဖြစ်ရင်ကဒုက္ခဖြစ်သေးလားဖြစ်တော့ပါဗျာကိုယ့်အကိုကြည့်လေကိလေသာဒုက္ခဖြစ်ကြောင်းဆိုရင်ကံဟာဒုက္ခပေါ့ဒါဘုရုသာမွေးစရာရှိတယ်ရောရှိတယ်ပါအဝိဇ္ဇာပြစ်စရာသင်္ခါရပါဗျာအဝိဇ္ဇာကဘာတော့သင်္ခါရပါဗျာသင်္ခါရကဘာတော့ဘုရုကဒုက္ခတော့သင်္ခါရဒုက္ခပါဗျာဘုရုကဒုက္ခဖြစ်ကြောင်းတော့ဝိဇ္ဇာပါဗျာအဲလိုဟာတွေပေါ့ဘဝတွေကိုလည်းအဲလိုကိုစွန့်ပြရတယ်ဟာမျိုးဒါကြောင့်စာကောပဋိနေတကောမုတ်တိဆိုပြီးတော့ခါလဲအဲ့လိုတတ္တိတွေကအလွန်မွေးရတယ်ကလေးတွေဘာတွေရှိနေတော့တတ္တိတန်ရောစင်တွေကတတ္တိမရှိတဲ့ဟာတွေဟာတန်ရောစင်တွေရှိရင်တတ္တိမရှိဘူးဖယားလောင်းလို့ရတော့တတ္တိရှိတယ်အောက်ကကြားကြီးသေးတော့မစားရတော့ဘူးဆိုတော့သူကခုံးချပြနေတဲ့တတ္တိရှိတယ်ဒီကကြီးတို့ရှိလားရှိပါဘူးရှိပါဘူးကိုမရှိမမရှိလေဟုတ်ကဲ့လားတတိမမရှိပဲနဲ့ဘယ်လိုအဲ့ဒီဘဝတန်ရောစင်မရှိဘူးလားရှိပါရဲ့ဗျာအဲ့လိုဘဝကြီးကိုစွန့်ပြရမှာစာကောအဲ့သေဘောတဲ့မစွန့်လို့ရတယ်မေးဦးမလားမရပါဘူးဗျာအဲ့ဒါကြစာကောတာဆိုလိုက်စာကောပဋိနိစ္စကောသာဘောမိနေတောမုတ်တိအနာရောအနာရောအဲ့အာလျစိတ်ကိုမထမ်းနဲ့တော့ဒါကလည်းလွတ်သွားတာပဲအဲ့ဒီကလည်းလက်ကင်ရှိဦးမှာစာခေါ်စွာဘာတော့စွန့်လာစွာဘာတော့နိဗ္ဗာန်စွန့်နိုင်တာဘာတော့နိဗ္ဗာန်ပါဗျာကိလေသာမရှိလို့စွန့်နိုင်တာကဲအဲ့ဒီထီအောင်လိုက်တယ်စွန့်နိုင်တာဘာသစ္စာတော့မစွန့်နိုင်တာဘာသစ္စာတော့အဲ့ဒီထီအောင်တမှုရအဲ့ဒါညှိတွဲတယ်ညီကတဲ့ဆိုအဲ့စွန့်နာနဲ့ညီကတာနဲ့ကဘယ်လိုနေတော့ဆန်းကျင်ပဲအဲ့ဒါဒီနှစ်ခုတစ်ခုမရှိတစ်ခုရှိတာပဲတစ်ခုရှိရင်တစ်ခုမရှိဘူးအဲ့လိုနေအကြဉာဏ်တွေကထုတ်ွယ်ဒါမှဟိုကြီးကျယ်တယ်စာကောစောစံစာကောမုတ်တိမုတ်တိအနာလျောအနာလျောတတယောတနာယတတယောအတေတဝိယကတဝိယကနိရောဓသင်္ခါရနိရောဓသင်္ခါရနိရောဓသောဇံအတ္တနာတာနာတာသင်္ခါရနိရောဓအဝိဇ္ဇာယတွေဝအဝိဇ္ဇာယနိဝအတေတဝိယကနိရောဓအတေတဝိယကနိရောဓအဝိဇ္ဇာယတွေဝအဝိဇ္ဇာယတွေဝအဝိဇ္ဇာယတွေဝဘာဝင်ကျင်အတိမားတာဘာတော့အဝိဇ္ဇာယဘာဝင်ကျင်ကဘာတွေတော့အာရုံပါဘုရားအဲလူတွေဖြစ်သွားရင်ဘယ်လိုတော့အဝိဇ္ဇာယအဲဒီဟာကိုမရှိမှပထမဆုံးကိုဖြစ်သွားတယ်
သူ့စာကသူ့ကသူ့ဟာသူ့သားဘုရားဟောတာကိုပြောနေတာကိုကိုအဲ့လိုတတ်တိကောင်းပါမယ်အဝိဇ္ဇာယဒွေဝအဝိဇ္ဇာယဒွေဝအတေတဝိယာကနိရောဓာအတေတဝိယာကနိရောဓာဆိုလိုက်စမ်းဝိဇ္ဇာယဒွေဝအဝိဇ္ဇာယဒွေဝအဝိဇ္ဇာဣဇ္ဇာကနိရောဓာအနည်းပေးလိုက်အောင်အဝိဇ္ဇာဣဒာလင်အာတိတဝိယာကဝိယာကမိသောမဲ့ဖြင့်ဝိယာကမိသောမဲ့ဖြင့်အကျွတ်မဲ့ချုပ်ရှင်ကြောင်ဟောကယာကနော်ပြဝိယာကဖြစ်သွားတယ်ပါဠိကတစ်လုံးနဲ့တစ်လုံးကတခါရဲ့အဲ့လိုဟာပါဝင်ခြင်းကိုအတိမာတော့ဘာဖြစ်တော့ယာကဖြစ်တာပေါ့အတိမာတော့ယာကမဖြစ်ဘူးလားဖြစ်ပါဗျာအဲ့ဒီຢາກကွာဒီအဝိဇ္ဇာမရှိရင်အဲ့ဒီຢາກကရှိဦးမှာလားရှိတော့ပါဗျာအဲအဲ့လိုကိုလောက်ออกมาအဲ့ဒါဝိຢາກအတိမမရင်ຢາກရှိသလားမရှိတော့ပါဗျာဒါဂယုဆိုင်တော့ဒါပတ်ဝန်းကျင်ကိုမိမတွေရောက်ကြတယ်လို့မှားနေရင်ဘာဖြစ်တုံးဘာရှိတုံးအဝိဇ္ဇာရှိနေຢາກရှိတယ်ဒါကငါတို့ပြောတာမဟုတ်ကြတဲ့ပထမတန်းကိုသိအောင်ပြောနေတာမဟုတ်ဘူးလားမဟုတ်ပါဘူးမဟုတ်ဘူးလားဟုတ်တလားဟုတ်ပါဘူးအဲ့ဒါအဲ့လိုရှင်းနိုင်မှာရှင်းနိုင်တယ်တပြက်စီးနဲ့လှဲလို့ရှင်းနိုင်မှာအမိုက်တွေဝင်နေမှာမရှိဘူးလားရှိပါဘူးမသိတာတွေကစပြီးရှိတယ်ပဝန်းကျင်ကိုအတိမာတာကစပြီးမသိတာရှိတယ်အဲ့လိုမသိဘဲနဲ့တရားတွေလိုက်နာနေတော့လိုက်နာတာရှိတယ်နောက်တစ်ခါလာတဲ့ဒီလိုနောက်တစ်ခါတော့အခုတော့အပြက်ရှင်းလိုက်တယ်။ဘာရှင်းလိုက်တုံး။ပဝန်းကျင်ကဘာတွေတုံး။အာယုံ၅ပါးပါဗျာ။ကဲအာယုံ၅ပါးဆိုဘာတွေတုံး။ယူပါယုံ။အဲအဲ့ဒါပဝန်းကျင်ဆိုအဲ့ဒါ။ကဲမိမတွေရောက်ကြတယ်ကိုမရတယ်ဘာတွေကလဲ။နောက်တော့ဘာတွေတုံး။အာယုံနဲ့အဲ့တော့အာယုံကိုသိချပေးပြီးသား။အာယုံကိုအာယုံမသိလားမရမသိသလားကိုသိတာပြောပါမရမသိတာအဝိဇ္ဇာဖြစ်နေပြီအဲ့ဒါကမှားနေပြီကပဝင်းကျင်ကိုမရမသိသလားအာယုံမသိသလားမိမတွေကလည်းလင်မသိသလားအာယုံမသိလားဆိုအာယုံနဲ့မဟုတ်တော့ဘူးလင်ဖြစ်သွားတယ်ဟောလဲအာယုံနဲ့မဟုတ်တော့မရဖြစ်သွားတယ်မဟုတ်ဘူးလားမှန်ပါဗျာดีๆတော့အစနဲ့အာကိုမမားဘူးလားမားသလားမှန်ပါဗျာကိုကလိုချင်တာကမှန်တာလိုချင်တယ်မှန်တာလိုချင်ဘာတော့တမာဒိတ်ကြီးအဲမှန်တာကိုအဲ့ဒီတမာဒိတ်ကြီးနဲ့ဆွဲလုပ်ရရတယ်အဝိဇ္ဇာတော့မရှိတော့ဘူးတမာဒိတ်ကြီးကဟုတ်ကဲ့လားမှန်ပါဗျာဒါသိအောင်ပြောနေတာနော်ပြီးတော့အဲ့ဒီမားတာတွေဆိုတော့အဝိဇ္ဇာတွေကတခါကြီးတော့မဟုတ်ဘူးအယောင်ဆောင်ကပ်ပါးတွေဟုတ်ကဲ့လားပယောဂတွေဝင်နေတာအဲ့ဒီပယောဂတွေဝင်နေတာဆိုမထုတ်နိုင်ဘူးလားထုတ်နိုင်လားထုတ်နိုင်ပါဘူးဆေးမကုနိုင်ဘူးလားကုနိုင်သလားအဲကုနိုင်လို့ရှိရင်အဲ့ဒါပျောက်တယ်ဟုတ်ကဲ့မို့လားမှန်ပါဗျာအခုဒါဆေးကုနေတာပဝဲချင်းတဲ့ဆိုတာတကယ်ကြီးတော့တကယ်မှတ်ပြီးအလုံးလုံးနေတာဟုတ်ကဲ့လားမှန်ပါဗျာမြင်မလားဟိုဝတ္ထုတွေဘာမာကြီးကိုဘာကြီးမှတ်ပြီးတော့ပေါင်နေတယ်ဆိုတဲ့ဟာကြီးဟုတ်ကဲ့လားမှန်ပါဗျာအဲ့လိုဟာတယ်ပါဝင်ကျင်ဆိုပါလေတော့အဲ့ဒါလေတလုံးမသိရင်ကိုဘက်ကပထမတန်းဖြစ်သွားပြီအတိမရင်ဘာမတော့အယူမရင်ဘာတော့အမမရင်ဘာတော့အဲ့ဒီအမားကြီးသုံးခုကကွာဟိုဖုံးနေတယ်ဟုတ်ကရွှေအိုးကြီးရှိပဲနဲ့ဖုံးနေတော့အမိုက်တွေဖုံးနေရင်မြင်ရသေးလားရွှေတွေအဲ့လိုပဲရေမော်တွေဖုံးနေရင်ရည်ကြီးမြင်သေးလားမြင်ပါဘူးအဲလိုဖြစ်နေတယ်အဲ့ဒီဟာကိုအစာဆုံးမဲကြည့်လိုက်ပဝန်းကျင်ဟာဘာတွေတော့မဲလိုက်အာယုံ၅ပါးပဲလို့သိပြီအဲ့ဒီဟာနဲ့သာနေအဝိဇ္ဇာမရှိဘူးအာယုံ၅ပါးဆိုရုပ်ပဲရုပ်ဆိုတာတခါတည်းအများကြီးပေါင်းမှဒရက်ဖြစ်တယ်ရုပ်ဆိုဘာတော့အဲ့ဒါမှတင်ညာဖြစ်တယ်အယုံမသိလိုက်ခတဲ့ကိုကတပြန်ဟာဒီဘာမှမရှိတော့ဘူးမိဘံကိုတခါတည်းရောက်သွားတယ်ဒါကြောင့်ဒိဋ္ဌိမြင်အပ်တော့ယူပါယုံနိုင်လို့တလုံးထဲနဲ့ဟန်သွားတယ်ဒီမင်းပြောရရသားတနေ့တနေ့ပါလုံးဒိဋ္ဌိဘာတော့
ကဲဒီကယူပါယုံကဘယ်လိုပြည့်နေတော့အဲ့လိုအတိမအမမားတယ်ဆိုပြီးတော့အကုသို့လည်းဖြစ်တာပဲကုသို့လည်းမဖြစ်ဘူးလားဖြစ်ပါရဲ့အဲ့လိုဟာမျိုးရှင်းတိုင်းရှင်းပြစ်တာရှင်းတာခေါ်တယ်ဟုတ်ကဲ့လားမှန်ပါဗျာမခင်တရားဆိုရေမူလားမှန်ပါဗျာရေနဲ့ဆေးလိုက်တော့ပြောင်းမသွားဘူးလားမှန်ပါဗျာတန်ရှင်းမသွားဘူးလားအဲ့လိုရှင်းပြစ်တာကိုအရိယာခေါ်တယ်ပထမတန်းပထမမကောင်းဘူးလားကောင်းတယ်လားမှန်ပါဗျာအစာဆုံးအစာဆုံးအပဝန်းကျင်ဟာဘာတုံးတို့ကိုဟာကိုမဲမဲလို့အာယုံငါးပါးပဲလို့တိပြီးဆိုရင်ဒီမဟာဒီတိတ်ရှင်းစရာမလိုတော့ဘူးဟုတ်တယ်မို့လားအနိစ္စလည်းဖြစ်တာပဲတမာလည်းဒီလည်းဖြစ်တာပဲအဆုံးဖြစ်သွားပြီမတရားဖို့တရားဆိုဆောင်မတရားဖို့တရားနိဗ္ဗာန်တရားကိုနိဗ္ဗာန်တရားကိုရပါလို့ဤအရှင်ဖေရာရပါလို့ဤရှင်ဖေရာအဲ့ဒါတော့မဆိုရတော့ဘူးတခါလေကိုပါဝင်ကြပါတယ်တော့အာရုံပါပါအဲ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 ့လိုအဲ့လိုအမြဲတမ်းကိုယ့်ကိုဖြည်းဖြည်းနေအမြဲတမ်းနေဟုတ်လားမမားခြင်းအမှတ်တွေပေါ်လာလို့ရှိရင်အဲအာရုံ၅ပါးအာရုံ၅ပါးလို့ပါတာပဲနတ်ပြည်တွေပါတယ်ကပါတယ်တော့အာရုံ၅ပါးအာရုံ၅ပါးကောင်းတာတွေလည်းပါတယ်တော့အဆိုးတာတွေလည်းပါတယ်တော့အဲနိဗ္ဗာန်ဆိုတာအဲ့လိုအဆိုးအကောင်းမရှိတာကိုခေါ်တယ်အရိယာသမားအဲ့လိုညံနေညံနေမှရောက်တယ်ဟုတ်ကဲ့လားမှန်ပါဗျာကဲတော့ရောင်းစို့သာသနာ